Okay. चलो भाई कला बा तेरे बाथू ले बो हाँ बाथू ले सो चलो ले खाराई सो लो शे लाइव वोट डाला मैं सो लो शे जोड़े में लोग मार अति पी रहे ठीक है ठीक रो चलो जोड़े अति में पी बने लाइव वोट खारे डाला ही पारे लो ना ओके अरे मीवा नी को मालूम है ठीक है बाथू ले ठीक है बाथू ले सो रे ता चलो रो पीरुई कई साने पता भी चलो तीजे ने मीवा नी को मालूम मारे အတွက်ဒါကျွန်တော်ပြောပြပါမယ်။နောက်အဲ့တော့ဒီနေ့မြန်မာနိုင်ငံမှာမြောက်ပိုင်းကထူးခြားမှုရှိပါတယ်။မြောက်ပိုင်းကအင်မတန်ကိုထူးခြားမဲ့ဒီလာလို့လည်းပြောရမယ်ပြောရမယ်။နောက်အဲ့တော့အခုဒါကျွန်တော်တို့ဒီမြောက်ပိုင်းမှာအခု KIA တိုက်နေတဲ့စစ်ပွဲကိုဒါကျွန်တော်တို့ကြည့်မယ်ဆိုလို့ရှိရင်အဲအိနီနာချင်းနိုင်ငံတွေရဲ့အားပေးခြင်းကိုလည်းခံရတယ်။နောက်တိုင်းသားတွေရဲ့အားပေးခြင်းကိုလည်းခံရတယ်။နောက်ပြီးတော့မှတကဘာလုံးမှာရှိနေတဲ့မြန်မာပြည်သူပြည်သားတွေရဲ့အားပေးခြင်းကိုလည်းခင်ရတာဒါကြောင့်တွေ့ရပါတယ်မြမပြည်ရင်းရေးနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ကတမတမတ်နဲ့ဒါကျွန်တော်တမတမတ်ကြကြနဲ့သုံးသပ်မယ်ဆိုလို့ရှိရင်မြမနိုင်ငံမှာဘယ်နေရာဘယ်ဒေသပဲဖြစ်ဖြစ်စစ်ပွဲဖြစ်ဖြစ်ကျွန်တော်တို့အဲ့ဒီစစ်ပွဲကိုအင်းနီနာချင်းနိုင်ငံကဘယ်လိုမြင်တယ်လဲအဲကျွန်တော်တို့ကမ္ဘာအရရမှာရှိနေတဲ့လူတွေကဘယ်လိုမြင်တယ်လဲเนาะအဲ့ဒါပြီးတော့နောက်မြမနိုင်ငံအထွေမှာရှိနေတဲ့ပြည်သူလူထုရဲ့အမြင်အရဘယ်လိုရှိလဲအဲ့ဒါလေးတွေကိုဒါကျွန်တော်တို့ကအခြေခံပြီးတော့မှသုံးသပ်ရမှာဖြစ်ပါတယ်ကျွန်တော်တို့ဒီမြန်မာနိုင်ငံထဲမှာပြည်တွင်းစစ်ဖြစ်ရမလားစကားဆိုင်ရဲ့ Telegram နေ channel တွေကိုသွားကြည့်ပြီးတော့မှကျွန်တော်တို့အနိုင်ရှုံးသွားပြီးတော့မှဆုံးဖြတ်လို့မရပါဘူးเนาะဆုံးဖြတ်လို့မရပါဘူးဘာဖြစ်လို့လဲဆိုဒီစကားဆားနဲ့ပတ်သက်တဲ့ Telegram channel တွေစကားဆားနဲ့ပတ်သက်တဲ့ channel တွေကကျွန်တော်တို့တွေကကျွန်တော်ဟိုတစ်ဖက်စွန်းနေပေါ့တစ်ဖက်စွန်းနေစစ်မှန်တဲ့အရာကိုတို့တွေဒီဖော်ထုတ်ပေးမှာမဟုတ်ပါဘူးစစ်မှန်တဲ့အကြောင်းတရားဖော်ထုတ်ပေးမှာမဟုတ်ပါဘူးเนาะအခုအဲ့တော့ကျွန်တော်တို့ကချင်ပြည်နယ်မှာနံပါတ်1တစ်ချက်ကျွန်တော်တို့ကချင်ပြည်နယ်မှာပြည်သူသမ္မတရှိပါတယ်เนาะကျွန်တော်တို့ရဲ့ပြည်သူသမ္မတရှိပါတယ်အဲ့တော့ NUG ပြည်သူသမ္မတရှိတယ်ဒါဒီအင်မတန်အားသာချက်တစ်ခုဖြစ်ပါတယ်เนาะအဲ့တော့ပြည်သူသမ္မတရှိတဲ့နယ်မြေမှာကျွန်တော်တို့ကဒီရပ်ပိုင်းအတွင်းလေးမှာပဲစက္ကန့်ပေါင်းဘယ်လောက်လဲ30เนาะစက္ကန့်ပေါင်း30ကျွန်တော်တို့တိမ့်ပိုက်ပြီးသွားပြီဆိုတဲ့အခါကျတော့အင်မတန်အားကောင်းတဲ့နေရာမျိုးတစ်ခုဒါကျွန်တော်တို့ဖြစ်လာတယ်။ဒီတိုင်းဒါကျွန်တော်တို့အားကောင်းပြီးတော့မှကချင်ပြည်နယ်တစ်ခုလုံးဒါကျွန်တော်တို့စိုးအောင်ဖြစ်သွားပြီဆိုလို့ရှိရင်တော့အများကြီးကျွန်တော်တို့တော်လိုင်းမှာအောင်မြင်မှုအသီးအဝင်တွေအများကြီးပေါ်လာမှာဖြစ်ပါတယ်။နော်။အောင်မြင်မှုအသီးအဝင်တွေအများကြီးပေါ်လာမဲ့နေမြေတစ်ခုဖြစ်တယ်လို့ဒါကျွန်တော်တို့သုံးသပ်လို့ရတယ်။ဟုတ်တယ်လေ။မိဘညီကိုမတော်များစဉ်းစားကြည့်။စက္ကန့်ပေါင်း30တိန်ထားပြီးသွားပြီကချင်ပြည်နယ်မှာပြီးတော့သတင်းကောင်းတစ်ချက်ကပါလဲဆိုတော့နှစ်ပေါင်းများစွာပိတ်ထားတဲ့ไลซ่าတကားကြီးဖွင့်ပေးလိုက်ပြီไลซ่าတကားကြီးကိုဖွင့်ပေးလိုက်ပြီไลซ่าမျိုးဝင်တကားကိုဖွင့်ပေးလိုက်ပြီဆိုကြတဲ့ဟာမိဘညီကိုမောင်တို့တွေစဉ်းစားကြည့်ပါဒါအောင်မြင်မှုရဲ့အသည့်အပွင့်နေသည်တလဟိုးကြီးလှည့်ဝင်လာတော့မယ်ဆိုတာကိုဒါကျွန်တော်တို့ကြိုတင်ပြောနေပြီပေါ့နော်စည်ရေးမှာပြည်သူလူထုအသည့်ပေးလိုက်ပြီလေနော်ไลซ่าမျိုးရဲ့ဝင်ပေါက်တကားကြီးကိုဖွင့်ပေးလိုက်ပြီဆိုကြတော့မြန်မာနိုင်ငံသူမြန်မာနိုင်ငံသားတွေအားလုံးတဲ့ကချင်ပြည်နယ်ဟာဒါအမျော်လင့်အချက်တွေအပြည့်အဝရှိတဲ့နေမြေတစ်ခုဒါဖြစ်လာတော့မယ်ဆိုတော့ကိုဒါကျွန်တော်တို့ပြောပြနေရတယ်အတူတူပါပဲเนาะမိဘညီကိုမပါဗျာပြီးတော့အခုမြန်မာပြည်မှာအခုဖြစ်နေတဲ့ဒီကျွန်တော်တို့ဒီမြောက်ပိုင်းကိစ္စအခုစွန်ဘရာဘုံမနေ့ကတော့ဆိုစွန်ဘရာဘုံကဆိုးအောက်ဖြစ်သွားပြီနော်စွန်ဘရာဘိုတင်လိုက်ပြီစွန်ဘရာဘိုတင်လိုက်ပြီမြေကြီးနားမှာဆိုလို့ရှိရင်ကျွန်တော်တို့ဒီနောက်ဆုံးသိရတာကအချမ်းဘက်စစ်ကောင်စီတွေနဲ့ပတ်သက်တဲ့ဒီမိသားစုတွေကအရေးပေါ်ပြောင်းရွှေ့သွားကြတယ်လို့ဒါကျွန်တော်တို့သိရတယ်လေလက်မှတ်တွေဖြက်မြန်မြန်ဖြက်စကားဆားနဲ့ပူပေါင်းနေလူတွေအားလုံးတော်တော်များများလစ်သွားကြပြီလို့ဒါကျွန်တော်တို့အထုပ်ပိုးတွေပြင်ကြတယ်လစ်သွားကြတယ်လင်းအရေးပေါ်လက်မှတ်ဝယ်ပြီးတော့မှဖြက်ပြီးတော့မှသွားကြတယ်ဆိုတော့ဒါကျွန်တော်တို့သတင်းကြားရထားရပါတယ်နော်ကြားထားရတယ်အဲ့တော့မိဘညီကိုမောင်နှမတွေเนาะစွန်ဘရာဘုံစိုးအောက်ဖြစ်သွားပြီစွန်ဘရာဘုံเนี่ยသူချင်းတို့ပြောရမြည်တဲ့ဟုတ်ပါတယ်ခင်ဗျာစွန်ဘရာဘုံကစိုးအောက်ဖြစ်သွားပါပြီစွန်ဘရာဘုံစိုးအောက်ဖြစ်သွားပြီဆိုကြတော့ကကျွန်တော်တို့ညှော်လင့်ချက်ကအများကြီးစွန်ဘရာဘုံစိုးအောက်ဖြစ်သွားပြီဆိုတာ ਨੇ နောက်တစ်ခုကဟိုဘက်မှာကကြတော့အဲနောက်တစ်ခုကကြတော့ဟိုဘက်မှာကကြတော့ဒီဗာလဲไลซ่าเนาะไลซ่ามาရှိနေတဲ့ဒီကျွန်တော်တို့တကားကြီးอ่ะဖွင့်ပေးလိုက်ပြီအဲအဲ့ဒါတစ်ချက်အဲ့တော့ကျွန်တော်တို့အဲ့မှာအားသာချက်ဘာတွေဖြစ်လာနိုင်စရာအကြောင်းရှိတယ်လဲ
လူရင်းကလူရင်းပြောกว่าဆိုတော့လူရင်းကကျွန်တော်တို့လူရင်းကိုသိကျင်တာလားလူရင်းကိုသိကျင်တာလားလူရင်းအရင်သိကျင်တာပေါ့လူရင်းအရင်သိကျင်တာပေါ့မကြခင်ကျွန်တော်တို့မြန်မာနိုင်ငံမှာအင်တာနက်ကိုဝှလင်စွာသုံးစွဲလာနိုင်တဲ့အခွင့်ရပါလိမ့်မယ်เนาะအခု Elon Musk ကိုအခုညှိတောင်းထားပါတယ်မြန်မာနိုင်ငံမှာအင်တာနက်တွေကိုလုံးဝ free ပေါ့เนาะ free သုံးစွဲခွင့်ရဖို့အတွက်ရှောက်ထားပါပြီခင်ဗျာเนาะအခုညှိတောင်းထားပါတယ် Elon Musk ကိုเนาะကျွန်တော်တို့နောက်ဆိုလို့ရှိရင်မြန်မာနိုင်ငံသူမြန်မာနိုင်ငံသားတွေကအင်တာနက်ကိုဒါဝှလင်စွာနဲ့သုံးစွဲလို့ရတဲ့အနေအထားမျိုးတွေဒါကျွန်တော်တို့ဖြစ်လာတော့ပါပါလို့เนาะအခုဒီနေ့မနေ့မှကြားသိရတဲ့သတင်းကတော့ Elon Musk ကိုဒါအင်တာနက်ကိစ္စပေါ့เนาะမြန်မာနိုင်ငံသူမြန်မာနိုင်ငံသားတွေအင်တာနက်အကြမ်းဖက်ခံနေရတယ်အဲ့တော့ဝှလင်စွာနဲ့သုံးစွဲခံရဖို့အတွက်ဒါကျွန်တော်တို့ရှောက်ထားတယ်လို့သိရပါတယ်မြန်မာနိုင်ငံမှာအကြမ်းဖက်ဆက်အာဏာရှင်ဟာဒီအာဏာသိမ်းဖို့အတွက်9နှစ်လောက်ကြိုတင်ပြင်ဆင်ခဲ့ပါတယ်ကျွန်တော်တို့ကဒီအကြမ်းဖက်ဆက်ကောင်စီမရောက်လာရဒီအာဏာသိမ်းတာကသူကเนาะအာဏာသိမ်းတာကသူကဟိုသူယူတောက်သူသိမ်းတာမဟုတ်ဘူးเนาะမရောက်လိုက်ဒီမရောက်လိုက်ဒီအဲ NLD လက်ထက်မှာနိုင်ငံတော်အတိုင်းအမြံပုဂ္ဂိုလ်ဒေါက်ဆန်းစုကြည်ရဲ့ဘေးနားမှာသူလုံးဝမရှိပေဘူးဟုတ်တယ်မလားမရှိဘူးတွေ့လားတွေ့လား NLD NLD 9နှစ်တက်တမ်းမှာနိုင်ငံတော်အတိုင်းအမြံပုဂ္ဂိုလ်ဒေါက်ဆန်းစုကြည်ရဲ့ဘေးနားမှာမရောက်လိုက်အတူရှိပါသလား哦追觅的啦，追觅啦。NLD 俺那东啊，NLD 俺那东啊，那个那大明啊，包括唐山书记也皮那嘛，没有来主席吧的啦。这个说了先，搞怪文章呢，比如苏阳呢，这多多一篇呢嘛，好啦冇啦，好啦冇啦。啊，牛大爷人家是一说了先耶，搞怪文章呢，搞怪文章呢。နိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်ဒေါက်ဆန်းစုကြည်နဲ့အတူတူရှိနေရမှာဒါပေမဲ့မရောက်လာရင်သူ့ကိုယ်သူသူလိပ်ပြာမလုံဘူးတဘောပေါက်လားမသိတချို့ကမဖြေနိုင်ဘူးတော့တကယ်ဆိုချက်ချင်းဖြေနိုင်ရမယ်အဲချက်ချင်းဖြေနိုင်မယ်ဆိုကျွန်တော်ပြောပြတာလေအားကြောင့်နိုင်ငံရေးကိုစိတ်ဝင်စားပါနိုင်ငံရေးကိုစိတ်ဝင်စားပါဆိုတဲ့စကားလုံးကိုကျွန်တော်ကအလကားပြောတာမဟုတ်ဘူးတဘောပေါက်လားမသိနော်နိုင်ငံဦးစိတ်ဝင်စားပါအခုကျွန်တော်မေးတာအဓိက main point အချက်အလက်ကြားတဲ့အချက်ကိုကျွန်တော်မေးကြည့်တယ်အဲ့ဒါအုံနောက်တွေဝင်ကြလားမသိဘူးเนาะနိုင်ငံတော်အတိုင်ပင်ခံပုဂ္ဂိုလ်ဒေါက်ဆန်းစုကြည်နဲ့ဒီကျွန်တော်တို့ဒီအာဏာသိမ်းအကြမ်းဖက်စစ်ကောင်စီမဲအောင်လာ NLD တပ်တန်း9နှစ်တပ်တန်းမှာအတူတူရှိတာတွေ့ဘူးလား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 เนาะ NLD အစရဲ့အလေလောက်ဒီလောက်ပါပဲကျန်တဲ့အပိုင်းတွေကလုံးဝမတွေ့တာဟုတ်ဒါကျွန်တော်တို့တွေ့ရတယ်နော်ဟုတ်တယ်နော်အဲ့တော့အကြမ်းဖက်စစ်ကောင်စီမရောက်လာရဘာကြောင့်အတူမရှိရလဲဆိုတော့ဒီအာဏာသိမ်းမှုအတွက်သူပြင်ဆင်နေတဲ့အတွက်ကြောင့်ဖြစ်တယ်ရိုးရိုးရှင်းရှင်းလေးပဲဒါပြန်လဲသုံးသပ်မယ်ဆိုသူအာဏာသိမ်းမှုအတွက်ပြင်ဆင်နေတာသူမိုက်တဲထောင်နေအဲ့ဒါအာဏာသိမ်းမှုအတွက်ပဲမိုက်တဲထောင်နေအာဏာသိမ်းမှုအတွက်ပဲအာနာစာသိမ်းတဲ့အခါမှာเนาะအာနာသိမ်းတဲ့အခါမှာကျန်တဲ့ဖုန်းလိုင်းတွေတော်တော်များများအကုန်လုံးဖြတ်တောက်ပလိုက်တယ်မိုက်တဲလိုင်းအောင်တော်တော်လေးဖွင့်ပြီးပြီးတော့မှသူတို့တွေဒီအသုံးပြုတာကိုတွေ့ရတယ်ဟုတ်လားမဟုတ်လားเนาะအဲ့တော့ तू ကအာနာသိမ်းမှုအတွက်9နှစ်ကြီးတောင် तू ကပြင်ဆင်ထားတာ तू က9နှစ်ကြီးတောင်ပြင်ဆင်ထားတာ तू ကအခု तू ကနောက်တဲ့ရုံမဖို့အတွက်တနည်းလောက်ကို तू ကထပ်ပြီးတော့မှအစီအစဉ်ဆွဲထားသေးတယ်မရောက်လာနောက်တဲ့ तू ကရုံမဖို့အတွက်တနည်းလောက်ဆွဲထားသေးတယ်သဘောပေါက်လားမသိဘူးနောက်တဲ့ရုံမဖို့အတွက်တနည်းလောက်ဆွဲထားသေးတယ်အကျွန်တော်ကတရက်တရက်ကျွန်တော်ကဒီကျွန်တော်တို့တိုက်နေရတာဒီစနစ်တစ်ခုတိုက်နေရတာအာဏာရှင်စနစ်တစ်ခုကျွန်တော်တို့တိုက်နေရတာဖြစ်တဲ့အတွက်ကြောင့်အဲ့ဒီအာဏာရှင်စနစ်ကဘယ်အကွက်တွေရွှေ့သွားမလဲဘယ်လမ်းကြောင်းတွေရွှေ့သွားမလဲဒီຢາတွေကိုကျွန်တော်တို့တွေကဟိုဘယ်လိုပြောမလဲသုံးသပ်နေရတာပေါ့နော်တတိထားနေရတာနောက်မိဘညီကိုပါတော့များတတိထားနေရတဲ့လမ်းကြောင်းဒါကျွန်တော်တို့ကကြည့်နေရတာအဲ့တော့ तू အဲ့တော့ပြောရမယ်ဆိုလို့ရှိရင်မိဘညီကိုပါတော့များဒီအာနာရှင်အကြမ်းဖက်စစ်ကောင်စီက तू
ရုံးပါဖို့အတွက်အစီအစဉ်တနေ့ထက်ရှိလောက်သေးတယ်နော်တနေ့ထက်ရှိနေသေးတယ်အဲ့ဒီအရာကိုကျွန်တော်တို့ပြောချင်ပါတယ်နော်အဲ့တော့တနေ့ထက်ရှိနေသေးတယ်ဒီဟာအရင် main point ကြားတဲ့အရာတစ်ခုဖြစ်ပါတယ်ပြီးတော့တော်လိုင်းကြီးကဒီစီရေးနဲ့ပတ်သက်ပြီးတော့မှကျွန်တော်တို့ကအဆုံးဖြတ်ပြီးတဲ့ကာလလည်းရောက်နေတာဖြစ်တဲ့အတွက်ကြောင့်စီရေးကိုကျွန်တော်တို့ကဖိနေရပါတယ်လက်ရှိမြန်မာနိုင်ငံမှာနော်လက်ရှိမြန်မာနိုင်ငံမှာစီရေးကိုဗာလဲဖိပေးနေရပါတယ်အဲ့ဒါမျိုးအဲ့တော့ကချင်ပြည်နယ်မှာအခုစခန်းသိမ်းတိုက်ပွဲတွေစနေပြီအာကချင်ပြည်နယ်ကစိုးအောင်ဖြစ်သွားပြီဟေးဆိုလို့ရှိရင်မြန်မာနိုင်ငံသူမြန်မာနိုင်ငံသားတွေကအခွင့်အရေးလမ်းတွေအများကြီးအပေါ်ပေါက်လာပါလိမ့်မယ်လို့ဒါကျွန်တော်တို့ဒါသတင်းကောင်းပါပါစေနော်လိုက်စားအဝင်တကားဖွင့်ပေးလိုက်ပြီဒါဆိုရင်အောင်မြင်ခြင်းအတိအပွင့်အနေအများကြီးလာပါတော့မယ်နော်လိုက်စားတကားကိုဖွင့်ပေးလိုက်ပြီအောင်မြင်ခြင်းအတိအပွင့်နေအများကြီးလာပါတော့ပြီးတော့နောက်တစ်ခုကကျွန်တော်တို့လူမှုကွန်ရက်ပေါ်မှာ TikTok မှာပဲဖြစ်ဖြစ် Facebook မှာပဲဖြစ်ဖြစ်ကြားရတဲ့သတင်းတွေကတချို့သောသတင်းတွေကစိတ်မချမ်းသာစရာစကားလေးတွေတော့ကြားပါလိမ့်မယ်နော်တချို့သောအရာတွေဆိုစိတ်မချမ်းသာစရာစကားလေးတွေကြားလိုက်မယ်ဒါပေမဲ့ကျွန်တော်နိုင်ငံရေးလမ်းကြောင်းဖြစ်တဲ့အတွက်ကြောင့်เนาะတော်လိုင်းလမ်းကြောင်းဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့ NND အာနာဒီစယူတော့อ่ะပေါ့เนาะဒီစပြီးတော့มาဘီလူတာဝင်စထန်တော့ကကျွန်တော်တို့ပထမအဆုံးရင်ဆိုင်လိုက်ရတာကဥက္ကုဏီလေးစိတ်มาတတ်ခံလိုက်ရပါတယ်အဲ့ဒါအားလုံးသတိထားမိပါပါဥက္ကုဏီလေးစိတ်มาတတ်ခံလိုက်ရတယ်အဲ့တော့အဲ့ဒီအချိန်မှာ NND လွတ်တော့အမတ်တွေအားလုံးကိုလည်းဒါတောင်းဝင်အတီးတီးပေးအပ်နေတဲ့ကာလာလည်းဖြစ်တယ်လို့လွတ်တော်ထဲမှာလည်းအရန်အရေးကြီးတဲ့ကာလာဖြစ်တယ်။เนาะကျွန်တော်အခုဒီစကားလေးတွေပြောတာတတိတစားလေးလိုင်းနာထောင်ပါ။အကိုတို့အမားတို့သိကျင်နေတဲ့မိခွန်းတွေကဒီအခုကျွန်တော်ပြောနေတဲ့ဒီအဖြစ်အပျက်နဲ့အဖြေပေါ်ပါလိမ့်မယ်။စိတ်ကိုဖြည်းဖြည်းထားစကားလေးကိုသေးသေးကြကြလေးနားထောင်နော်တေးချလေးနားထောင်အော်လောဘာသာစကားတေးချလေးနားထောင်အဲ့တော့ဥက္ကုဏီတက်ခံလိုက်ရတယ်နော်ဥက္ကုဏီတက်ခံလိုက်ရတယ်အဲ့ဒီအချိန်မှာနိုင်ငံတော်တိုင်းပြည်ငံပုဂ္ဂိုလ်ဒေါက်အောင်ဆန်းစုကြည်ကိုမေးခွန်းပေါင်းမြောက်များစွာမေးကြပါတယ်အာနိုင်ငံတော်တိုင်းပြည်ငံပုဂ္ဂိုလ်ဒေါက်အောင်ဆန်းစုကြည်ဥက္ကုဏီတက်ခံရတာဘာအတ္တမမထွက်ဘူးလားဘလို့အတ္တမမထွက်ဘူးလားဘာအတ္တမမထွက်ဘူးလားဆိုပြီးတော့မှနိုင်ငံတော်တိုင်းပြည်ငံပုဂ္ဂိုလ်တော်ဆန်းစုကြည်ကိုမေးပါတယ်เนาะမေးတဲ့အခါမှာနိုင်ငံတော်တိုင်းပြည်ငံပုဂ္ဂိုလ်တော်ဆန်းစုကြည်ကမဖြေပါဘူးတကယ်လည်းမဖြေခဲ့ပါဘူးဒါပေမဲ့နိုင်ငံတော်တိုင်းပြည်ငံကိုမဖြေတော်ညာလည်းပဲနိုင်ငံတော်နဲ့ပတ်သက်တဲ့ယာဒူးတွေပြည်သူအတွက်အများကြီးတာဝန်ယူသွားတော့တွေ့ရပါတယ်နိုင်ငံသားကြီးဝန်ကြီးဌာနလည်းအမေစုပဲအဲတိုင်းတာဆက်ဆိုင်လည်းအမေစုပဲပြည်နယ်ဆက်ဆိုင်ရေးလည်းအမီစုပဲမြေပြန့်ဒေတာအားအများကြီးပဲယာဒူးတွေအများကြီးယူလိုက်တယ်အသက်အရွယ်နဲ့တော့မလိုက်ဘူးယာဒူးတွေအများကြီးယူချလိုက်တယ်ပြောချင်တာတခုကအဲ့လိုဂျောင်းပိတ်တဲ့အခြေအနေတွေမှာအလုတ်ကိုပို့လို့တယ်အလုတ်ကိုပို့ဖိလို့တယ်တခုခုပေါ့နော်အားငယ်စရာတရင်ကြတိုင်းစိတ်ပြက်စရာတရင်ကြတိုင်းနိုင်ငံတော်အတိုင်းပင်ငယ်ပုဂ္ဂိုလ်တော်ဆက်စွကြီးကမပြိုလဲခဲ့ပါဘူးမယိုင်လဲခဲ့ပါဘူးစိတ်တက်မကြခဲ့ပါဘူးနိုင်ငံတော်တိုင်းပြည်ငံပုဂ္ဂိုလ်တော်အောင်ဆန်းစုကြည်ကဘတ်ပေါင်းဆုံးတိုက်ခိုက်ခံရတဲ့အမျိုးသမီးတယောက်ပါယောက်ျားအရင်မှကြီးတွေရဲ့ဂျားထဲမှာတိုက်ခိုက်ခံရတဲ့အမျိုးသမီးတယောက်ပါဒါပေမဲ့နိုင်ငံတော်တိုင်းပြည်ငံပုဂ္ဂိုလ်တော်အောင်ဆန်းစုကြည်ကစိတ်တက်ကလေးတစ်စက်မှယိုင်လဲသွားတာမရှိဘူးပြိုလဲသွားတာမရှိဘူးနော်တကယ်ဆိုလို့ရှင့်ရဲ့ယောက်ျားရင်မာကြီးတွေကဒီလိုမျိုးအမျိုးသမီးတယောက်နိုင်ငံတော်ကိုဆွန်းဆွန်းတက်မှန်နဲ့နိုင်ငံအကျိုးပြည်သူအကျိုးတာဝန်တွေကိုတည်ပို့ပေးနေတဲ့အချိန်မှာဖွံ့ဖြိုးတိုးတက်အောင်လုပ်ပေးနေတဲ့အချိန်မှာသူတို့ကတော့မှအားပေးအားမြောက်နဲ့အတူလုပ်ပေးရအောင်မှာသူတို့ကအဲ့လိုမျိုးမလုပ်ဘူးတခါတည်းအားလုံးအတွက်အထောက်အကူပြုမဲ့ဥပဒေရေးရာကိုတပ်ပလိုက်တယ်ပြီးတော့နိုင်ငံတော်အတိုင်းပြည်ငံပုဂ္ဂိုလ်တော်ဆန်းစုကြည်ရဲ့ဘေးနားမှာရှိနေတဲ့သူတွေကို
တယောက်ချင်းတယောက်ချင်းသူတို့တွေဒီရှင်းထုတ်သွားတယ်ဒါအကြမ်းဖက်စစ်ကောင်စီရဲ့လက်ချက်တွေဒါပေမဲ့နိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်တောင်ဆဆုကြည်ကဂျိုင်လဲသွားတာမရှိဘူးကြာရှုံးသွားတာမရှိဘူးအလုတ်ကိုပို့ပြီးတော့မှလုပ်တယ်ပြည်သူလူထုကိုဂတိပေးထားတာဘာလဲဆိုတာကိုအမြဲတန်တိတ်တန်ထားပြီးတော့မှကြိုးစားတယ်နိုင်ငံသားကြီးကတာဝန်လဲနိုင်ငံတော်တာဝန်ခံပုဂ္ဂိုလ်တောင်ဆဆုကြည်ကယူတယ်တိုင်းသားကြီးကတာဝန်လဲနိုင်ငံတော်တာဝန်ခံပုဂ္ဂိုလ်တောင်ဆဆုကြည်တာဝန်ယူတယ်ကချင်နဲ့တွေ့ရမလားကရင်နဲ့တွေ့ရမလားရခိုင်နဲ့တွေ့ရမလားကရင်နဲ့တွေ့ရမလားတိုင်းသားပတ်ပေါင်းဆောင်ကိစ္စနဲ့ပတ်သက်ပြီးတော့မှတွေ့ရမလားဒီအရာတွေအားလုံးကိုနိုင်ငံတော်တာဝန်ခံပုဂ္ဂိုလ်တောင်ဆဆုကြည်ကပို့ပြီးတော့မှဖိလုပ်ပြီးတော့မှကြိုးစားပါတယ်အာဆီယံစည်းဝေးပွဲလဲတက်တာပဲနော်ဒီအရာတွေအားလုံးကိုပို့ပြီးတော့မှဖိလုပ်ပြီးတော့မှအလုံးနဲ့တက်သိပြပါတယ်နော်အဲ့တော့စိန်ခေါ်ချက်တွေဝင်လာတယ်အခုကျွန်တော်တို့ကျမတို့ကြားနေရတဲ့သတင်းတွေစိတ်မချမ်းသာစရာတွေရှိပါမယ်စိတ်မုန်းချက်မှုတွေရှိပါမယ်နော်အားမလို့အားမရတဲ့ကိစ္စကြီးလည်းရှိပါမယ်ဒါပေမဲ့ကျွန်တော်တို့နိုင်ငံတော်အတွက်ပို့ပြီးအလုပ်ကြိုးစားမှာဖြစ်ပါတယ်တိုင်းပြည်တော်ပို့ပြီးတာဝန်တွေပို့ယူရမှာဖြစ်ပါတယ်စိတ်မချမ်းတရားသာစရာသတင်းကြတိုင်းကျွန်တော်တို့ကထိုင်နေဖို့မဟုတ်ပါဘူးနော်စိတ်မချမ်းသာစရာသတင်းကိုကြားတိုင်းကျွန်တော်တို့ကစိတ်ပြက်လက်ပြက်နဲ့ဘဝတွေကိုပြီးဆုံးသွားဖို့တော့မဟုတ်ပါဘူးကျွန်တော်တို့စိတ်သက်ကြနေသလားကျွန်တော်တို့ပြည်သူလူထုရဲ့ခေါင်းဆောင်ကိုကြည်ပါနော်ကျွန်တော်တို့ပြည်သူလူထုခေါင်းဆောင်ကိုကြည်ပါနိုင်ငံတော်အတိုင်းအငံပုဂ္ဂိုလ်ဒေါက်ဆာစုကြည်88ထဲကဖမ်းချုပ်ထားတာလူဝဲရမယ်စိတ်တက်နဲ့စိတ်ဝိညာဉ်မရဘူးနော်နော်88တက်ဖမ်းချုပ်တယ်။ရှူဝါရောင်တွန်လိုင်းမှာဖမ်းချုပ်ပြန်တယ်။တောက်ချောက်သူတို့တွေဒီဖမ်းချုပ်မှုတွေအောင်မြင်ခဲ့လာဆိုမှအောင်မြင်ခဲ့ဘူး။ဒီနေ့ဒီအချိန်မှာလဲမရောက်လာရဲ့လက်ထက်မှာလဲနိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်ဒေါက်ဆန်းစုကြည်ပြန်ပြီးတော့မှထိန်းချုပ်ပြီးတော့မှနိုင်ငံရေးအမျက်ထုတ်ပြန်တယ်။နိုင်ငံရေးအမျက်ထုတ်တယ်တိုင်းတိုင်းအမျက်ထုတ်တယ်အာဆီယံအမျက်ထုတ်တယ်။အောင်မြင်မလားဆိုဒီတချီလဲသူတို့မှအောင်မြင်ပြန်ပါဘူး။သဘောပေါက်လားအဲ့တော့ကျွန်တော်တို့ကပြောပြချင်တာတကူကပါလဲဆိုလို့ရှိရင်เนาะပို့ပြီးအလုပ်ကြိုးစားပါကြားနေရတဲ့သတင်းတွေကအဆင်မပြေဘူးမလားပို့ပြီးအလုပ်ကြိုးစားသဘောပေါက်လား Okay အခုခင်ဗျားတို့ကြားနေရတဲ့သတင်းတွေကြားပြီးသွားပြီခင်ဗျားတို့ဘာလုပ်မလဲပို့ပြီးအလုပ်ကြိုးစားမှာမဟုတ်လားပို့ပြီးအလုပ်ကြိုးစားမှာမဟုတ်လားဟုတ်တယ်နော်အဲ့ဒါပါပဲလို့အဲ့တော့ကြားနေတဲ့သတင်းတွေကအဆင်ပြေတာရှိမယ်အဆင်မပြေတာရှိမယ်အဆင်ပြေသည်ဖြစ်စေအဆင်မပြေသည်ဖြစ်စေကျွန်တော်တို့အလုပ်ပို့ကြိုးစားမှာဖြစ်ပါတယ်တာဝန်ပို့ယူရမှာဖြစ်ပါတယ်နော်ဂျေဇုတင်ပါတယ်အားလုံး